အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ Power BI desktop software အတွက်เนาะကျွန်တော်တို့ကဒါ software ကို download လုပ်တာကအစနောက်ပြီးတော့ဒါဘယ်လို install လုပ်မလဲ install လုပ်ပြီးတော့သုံးပြီးတဲ့အခါမှာလဲကျွန်တော်တို့ကလာ software version update ထွက်လာတဲ့အခါမှာမိမိsetမှာဘယ်လို update လုပ်မလဲเนาะဒီအကြောင်းအရာတွေကိုပြည့်ပြည့်စုံစုံပို့ချမှာဖြစ်ပါတယ်ပထမကတော့ကျွန်တော်တို့က Google search ကိုဝင်ပြီးတော့Power BI desktop ကိုသုံးမယ်ဆိုရင် system ကဘယ်လိုဘာတွေလိုမလဲပေါ့နော်အဲ့တော့ system requirement ကိုတစ်ချက် check ကြည့်တင်ပါတယ်အဲ့တော့ဒီမှာဆို system requirement ဆို Power BI desktop လို့ရိုက်ပြီးတော့ဒါတစ်ချက်နော်အဲ့တော့ search ကြည့်မယ်ဆိုပါတော့အဲ့တော့ဘယ်ဝင်လိုက်မလဲဆိုတော့ Microsoft ရဲ့ official website ပဲလေနော် learn.microsoft.com ဆိုတဲ့ site ရှိတယ်နော်ဒီကိုတစ်ချက်ဝင်ပါမယ်အဲ့တော့ဒီ site ကိုရောက်လာတဲ့အခါမှာသူကနော်အဲ့တော့ minimum requirement ဆိုတဲ့ section ကိုတစ်ချက်ဝင်ပါမယ်အဲ့ဒီမှာ Power BI desktop software အတွက်အနည်းဆုံးလိုအပ်ချက်တွေကိုရေးထားတာရှိတယ်ဆိုတော့သူကတော့ပထမကတော့သူက Windows 8နဲ့အထက်ဖြစ်ရမယ်လို့ပြောထားတာရှိတယ်เนาะ 8.1 ပေါ့เนาะ Windows 8.1နဲ့အထက်ဖြစ်တင်ပါတယ်အဲ့တော့ Windows 10တို့11တို့အခုသုံးနေကြတာတွေကအများကြီးအဆင်ပြေပါတယ်အဲ့တော့ Windows 7ကတော့သုံးလို့ရမှာမဟုတ်ဘူးเนาะစသဖြင့်အဲ့တော့ RAM memory ဆိုလို့ရှိရင်သူက 2GB available ရှိရမယ်လို့ပြောတာက Power BI အတွက်ကို 2GB အနည်းဆုံးရှိနေတင်တယ်အဲ့တော့သူက4GB နဲ့အထက်ဆိုရင်ပို့လို့အဆင်ပြေတယ်ဥပမာ RAM 8တို့เนาะ 4GB လည်းသုံးလို့ရတယ်เนาะ RAM 8တို့16တို့32တို့ဆိုအများကြီးအဆင်ပြေတယ်အဲ့တော့ display အတွက်ဆိုရင်လည်းမိမိစက်က support လုပ်တဲ့display နဲ့ Power BI ရဲ့လိုအပ်ချက်ကိုကျွန်တော်တို့တစ်ချက် check ကြည့်ဖို့တင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ CPU ပေါ့ CPU ကတော့သူက 1GHz အနည်းဆုံးရှိတင်ပြီးတော့သူက64-bit processor ဆိုရင်တော့ပို့လို့အဆင်ပြေတယ်လို့ပြောပေမဲ့32လည်းအလုပ်လုပ်ပါတယ်เนาะ32-bit မှာလည်းအလုပ်လုပ်တယ်အဲ့တော့အဓိကကတော့ download ဆွဲတဲ့အခါမှာအဲ့ဒီ bit version ကိုမှတ်မှတ်ကန်ကန်ရွေးခဲ့ဖို့လိုတယ်စသဖြင့်ပေါ့လေဒါကကြတော့ system requirements ပါเนาะအဲ့တော့ကျွန်တော်တို့ကကြတော့ Power BI software ကိုဒါဘယ် site က download ချမလဲဆိုတော့အလွယ်တကူပဲ Google search မှာကျွန်တော် Power BI လို့ရိုက်ထည့်လိုက်ရင်ကိုရတယ်အဲ့တော့ Power BI လို့ရိုက်ထည့်ပြီးတော့ enter ခောက်လိုက်မယ်ဆိုပါစို့အဲ့တော့အရေးကြီးတာကကျွန်တော်တို့ကဘယ် site ကိုသွားမလဲဒီမှာ list မှာအများကြီးကြာလာလိမ့်မယ်เนาะဘယ် site ကိုသွားမလဲဆိုတော့အဓိကကတော့ powerbi.microsoft.com ဆိုတဲ့ site ကိုသွားမယ် Microsoft ရဲ့ official website ပဲသို့မဟုတ်ကျွန်တော်တို့ကဒီအတိုင်းပဲဒီအပြည့်အစုံပေါ့ powerbi.microsoft.com လို့ရိုက်ထည့်ရင်တော့တခါလေးတက်ပြီးတော့အဲ့ဒီ site ကိုကြာလာမယ်เนาะအဲ့ဒီ site ကိုဝင်ပါမယ်โอเคဒါ Power BI site ကိုရောက်လာပြီဆိုရင်တော့ Power BI desktop ကို download ချမယ်ဆိုရင်ဟိုအောက်ကိုသွားပြီးတော့ဒါ scroll bar ကိုဆွဲပြီးတော့ဟိုအောက်မှာသွားပြီးတော့ရှာရင်လဲ Power BI desktop အတွက် download free ကနေသွားရင်လဲရတယ်သို့မဟုတ်ရင်လဲပို့ပြီးတော့လွယ်တာကကြတော့ကျွန်တော်တို့ကဟိုအပေါ်မှာเนาะအဲ့ navigation bar ရှိပါတယ်เนาะတနည်းအားဖြင့် menu bar ပဲဆိုပါတော့အဲ့ဒီ menu bar မှာကျတော့သူကဘာလဲဆိုတော့ Power BI product တွေရှိတယ်သူရဲ့ product ရဲ့down arrow ကိုဖွင့်လိုက်တဲ့အခါမှာ Power BI desktop ဆိုတာရှိတယ်ဓာတ်ရိုက်သွားမယ်ဆိုအဲ့ဒီကပို့အဆင်ပြေတယ်အဲ့တော့ Power BI desktop ကိုဝင်လိုက်မယ်ဒါဆိုရင်တော့သူက download link ကို software download link ကိုတန်းကြတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ကဘာရှိလဲဆိုတော့ download free ဆိုတဲ့ button ကတော့သူက Microsoft App Store ကနေ down တာအဲ့ဒီကနေ down ရင်လည်းရတယ်တစ်ချက်ဝင်ကြည့်မယ်ဆိုပါတော့ဒါဆိုရင် तू က App Store ဖွင့်မလားဆိုတဲ့ button လေးရှိရယ်เนาะ Open Microsoft App Store တစ်ချက်ဖွင့်ဒါဆိုရင်ကျွန်တော်တို့ Power BI desktop software ရဲ့ information အပြည့်အစုံနဲ့เนาะဒီမှာတော့ system requirement အချို့ပါပါတယ်เนาะဒါပြည့်ပြည့်စုံစုံဖတ်ကြည့်ပြီးတော့ကျွန်တော်တို့က install ကိုနှိပ်လိုက်တာနဲ့ဒါ App Store ကနေပြီးတော့ Microsoft App Store ကနေပြီးတော့တွန်းပြီးတော့ download ချတာ download install တစ်ခါလေးလုပ်တာဒီနည်းနဲ့လည်းရတယ်နောက်နည်းလမ်းတစ်ခုကိုပြောချင်တဲ့အတွက်ကျွန်တော်ဒါလေးကိုပိတ်လိုက်မယ်နောက်နီလန်တစ်ခုကတော့ကျွန်တော်တို့ကဒီ download free ရမသွားဘဲနဲ့เนาะ see download or language options ကသွားရင်လည်းရတယ်အဲ့ဒီကိုတစ်ချက်ဝင်ကြည့်မယ်ဆိုပါတော့ဒါဆိုရင်လည်းPower BI desktop အတွက် download site ကိုရောက်လာတယ်အဲ့တော့ download ဆိုတဲ့အနီရောင် button ကိုတင်းပြီးတော့နှိပ်ရင်လည်းရပါတယ်သို့မဟုတ်ရင်လည်းဒီအောက်မှာ information အချို့ရှိတယ်ဆိုတော့ detail ဆိုတာကိုဖွင့်ပြီးတော့ကျွန်တော်တို့ကဒါ version တွေfile site တွေကိုကြည့်လို့ရတယ်လို့ဒီမှာလဲသူကဘာလဲဆို system requirements ပါပါတယ်ရှေ့မှာတွေ့ခဲ့တဲ့အကြောင်းအရာတွေပါပဲเนาะအဲ့တော့ Windows 8သို့မဟုတ် Windows 8.1 ရဲ့အထက် Windows 10 Windows 11အားလုံးမှာလုပ်ပါတယ်ဆိုတာပါတယ်เนาะစသဖြင့်
အဲ့တော့သူ့မှာကျတော့ဒီမှာပြည့်စုံပါတယ် PowerPoint desktop ကကျတော့32 bit ရော 64 bit platform အားလုံးမှာအလုံးလုံးပါတယ်စသဖြင့်เนาะအဲ့တော့လာ install instruction မှာကျတော့ကျွန်တော်တို့ set ရဲ့ဒါ bit version နဲ့ကိုက်ညီတဲ့ OS ကိုရွေးပါ sorry ဒီလာ setup file ကိုရွေးပါလို့ပြောထားတာရှိတယ်အဲ့ဒါလေးကတော့တစ်ချက် view site ဖို့လိုတယ်ဆိုတော့ကျွန်တော်တို့ကဒါ download ချမယ်ဆိုရင်အပေါ်ကိုပြန်သွားတဲ့အခါမှာဒီနေရာမှာ language ရွေးလို့ရပါတယ်ကျွန်တော်တို့ Burmese ကတော့မပါတဲ့အတွက်ကျွန်တော်က English နဲ့ပဲသွားမယ်ဆိုတော့ download ကိုတစ်ချက်ကလစ်ပါမယ်အဲ့တော့ download ကို click လိုက်တဲ့အခါမှာကျွန်တော်တို့ကကျတော့ option နှစ်ခုရှိတယ်ရှေ့မှာပြောခဲ့တဲ့ဟာလားမိမိရဲ့ဟာလားဒီ OS က32 bit လား64 bit လားအဲ့တော့64 bit ဆိုရင်တော့ဒီမှာ64လို့ပါတဲ့ Power BI desktop setup နောက်မှာ64လို့ပါတဲ့တစ်ခုကိုရွေးပါမဟုတ်ဘူးမိမိက32ဆိုရင်တော့အဲ့ဒီ64မပါတဲ့တစ်ခုကိုရွေးပါเนาะ Power BI desktop setup ဟာလား64မပါတဲ့တစ်ခုက32ပါပဲเนาะဒါလေးကိုမှန်မှန်ကန်ကန်ရွေးခဲ့ဖို့လိုပါတယ်သူရဲ့ instruction မှာလည်းပြောထားတယ် bit version ကိုမှန်မှန်ကန်ကန်ရွေးပါလို့ပြောတယ်မဟုတ်ရင်သူကောင်းကောင်းအလုံးလုံးနိုင်မှာမဟုတ်ဘူးเนาะအဲ့တော့ဒီမှာတော့ကျွန်တော်ကတော့64 bit ဟာလား processor ကိုသုံးနေတာဖြစ်တဲ့အတွက်ဟာလား64ပါတဲ့တစ်ခုကိုအမှန်ကြီးပေးပြီးတော့ဟိုနောက်မှာ next ရှိတယ်เนาะအဲ့ဒီ next နဲ့သွားလိုက်မယ်အဲ့တော့ဒီနေရာမှာကျတော့ download ချဖို့အတွက်ကျွန်တော်ဆက်မှာတော့ IGM ကို install လုပ်ထားတဲ့အတွက် file location တွေရွေးလို့ရတာရှိမယ် start download button ပါတယ်အချို့ကကျတော့ next ကိုနှိပ်လိုက်တာနဲ့တန်း down တာเนาะပြဿနာမရှိဘူးကျွန်တော်တို့အဓိကကတော့ဘယ်နေရာမှာ download ချသွားတယ်လဲဆိုတာသိရင်ပြီးပြီเนาะဘယ် folder ထဲမှာ download ချသွားတယ်လဲဆိုတာသိရင်ပြီးပြီကျွန်တော်တို့ဒီမှာကျတော့ download အောက်က programs အောက်ကเนาะအဲ့တော့ဒီ Power BI desktop 64ဆိုတဲ့နာမည်နဲ့ပဲတင်လိုက်မယ်ဒါ start download ကိုနှိပ်ပြီးတော့ download ချမယ်ပေါ့အဲ့တော့မိမိကဘယ်ထဲမှာ download ဆွဲလိုက်တယ်လဲเนาะအဲ့ဒါလေးအရေးကြီးတယ်เนาะအဲ့တော့ကျွန်တော်ကတော့ဒီ download ထဲကဟာလာ download အောက်မှာဝင်သွားပါတယ်เนาะဒီမှာဆိုလို့ရှိရင် Power BI desktop setup ဆိုတဲ့ file ဒီခါလေးဝင်လာပါပြီเนาะသူ့ကို double click လိုက်တာနဲ့ဒီခါလေးတန်းပြီးတော့ install လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီ download ချထားတဲ့ Power BI desktop setup ကို double click ပြီးတော့ install လုပ်ပါမယ်ဒါဆိုလို့ရှိရင်သူကเนาะအဲ့တော့ Power BI ကို install လုပ်ဖို့အတွက် dialog box တစ်ခုကြာလာတယ်เนาะအဲ့ဒီနေရာမှာလည်းကျွန်တော်တို့က language ရွေးဖို့ option ပါသေးတယ်ဒီမှာ English နဲ့ပဲသွားပါမယ်အဲ့တော့ဒီ on screen instruction နဲ့သွားမှာပဲကျွန်တော်တို့ next ကိုတစ်ချက်လိုက်မယ်เนาะဘာမှရွေးဖို့မရှိဘူး next ကိုပဲတစ်ချက်ပြန်လိုက်မယ်အဲ့တော့ဒီနေရာမှာကျတော့သူက license terms တွေကိုသူက accept လုပ်ပါတယ်ဆိုတော့ check box မှာเนาะ I accept the terms ဆိုတဲ့ရှေ့က check box မှာမှန်ကြည့်ပေးမယ်ပြီးတော့ next နဲ့သွားမယ်เนาะအဲ့တော့ဒီမှာကျတော့ကျွန်တော်တို့ install လုပ်မဲ့ path ကိုဒီနေရာမှာရွေးလို့ရတယ်เนาะကျွန်တော်ကတော့တိကျမရွေးတော့ဘူးရွေးမယ်ဆိုရင်တော့ chain ကနေပြီးတော့သွားเนาะကျွန်တော်ကတော့ C အောက်မှာပဲ program file အောက်မှာပဲတိမ့်မယ်မှန်တယ်เนาะ next နဲ့ပဲသွားမယ် okay desktop shortcut ထည့်မလားမထည့်ဘူးလားဒါအမှန်ကြီးပေးထားပြီးသားထည့်မယ်ပေါ့ install လုပ်ပြီးတော့ခဏစောင့်အောင်ပါမယ်เนาะโอเคဒါဆိုရင်သူကเนาะအဲ့တော့ finish ဖြစ်သွားပါပြီเนาะကျွန်တော်တို့ကဒီ finish ဆိုတဲ့ button ကိုတစ်ချက် click လိုက်တာ ਨੇ ဒါ setup ကပြီးသွားပါပြီเนาะအဲ့တော့ဒီလိုသွားပါမယ်โอเคကျွန်တော်တို့လက်ရှိမှာ Power BI desktop ကတော့နလားဒါ download install ချပြီးတော့သုံးနေပြီနောက်ပိုင်းလတွေနောက်ပိုင်းနှစ်တွေမှာကျတော့ဒါ updated version တွေကလစဉ်ထွက်နေတယ်เนาะအဲ့တော့လိုအပ်လို့ကျွန်တော်တို့အခုသုံးနေတဲ့ version ကို update ညှင့်နေတယ်ဆိုရင်ဘယ်လိုလုပ်လို့ရမလဲဆိုရင်ရှေ့မှာသွားခဲ့တဲ့ download install process အတိုင်းပဲပြန်သွားတာပဲเนาะအဲ့တော့ကျွန်တော်တို့ရဲ့ဒီအခုလက်ရှိသုံးနေတဲ့ဟာလာ Power BI software ကို uninstall လုပ်ဖို့တော့မလိုပါဘူးเนาะဆိုတော့ဒီမှာဆိုရင်ကျွန်တော် order version ကိုဖွင့်ပြီးတော့သူ့ရဲ့ info အချို့ကိုကြည့်မယ်ဆိုပါတော့เนาะအဲ့တော့ version info ကိုကြည့်မယ်ဆိုရင်တော့သူကဟို file tab ကသွားရင်လည်းရတယ်เนาะအဲ့တော့ file tab မှာလည်းဟိုအောက်မှာ about ရှိတယ်เนาะအဲ့ဒီ about ကနေသွားရင်လည်းဒါကတော့ version ရဲ့ info ကိုတွေ့ရတာပဲနောက်နည်းလမ်းတစ်ခုကတော့ကျွန်တော်တို့ကဘယ်ကသွားလို့ရလဲဆိုတော့ menu မှာ help center ပါတယ်လေ help မှာကျတော့လေသူက
Hala da about ဆိုတဲ့ command ပါတယ်တစ်ချက်ကလပ်ပြီးတော့ကြည့်လို့ရပါတယ်เนาะအဲ့တော့ဒီမှာကျတော့အဓိကကတော့သူကဘာရှင်းရဲ့သူ့ရဲ့ number ကိုမှတ်ခဲ့လိုက်မယ်เนาะအဲ့တော့ဘာရှင်းရဲ့ serial number ပေါ့အခုလက်ရှိသုံးနေတဲ့ကျွန်တော် order ဘာရှင်းကကြတော့ 2.106 ဒါလေးကိုမှတ်ခဲ့လိုက်မယ်เนาะအဲ့တော့ install လုပ်တာကကြတော့ကျွန်တော်က2020 June မှာ install လုပ်ထားတယ်အခုလက်ရှိမှာကျတော့2023နဲ့ကိုရောက်နေပြီ3လပိုင်းနဲ့ကိုရောက်နေပြီเนาะအဲ့တော့ကျွန်တော်တို့ကအခု2023 3လပိုင်းရဲ့ version ကို update လုပ်မယ် version number ကိုတစ်ချက်မှတ်ထားခဲ့ပါမယ်เนาะအဲ့တော့ဒီဟလာ Power BI software ကတော့ပိတ်ထားရင်ပို့ပြီးတော့အဆင်ပြေတယ်ဟလာ uninstall လုပ်ဖို့မလိုပါဘူးเนาะအဲ့တော့သူက version update process ကလည်းအလားတူပဲရှေ့မှာသွားခဲ့တဲ့ Power BI ကိုပဲကျွန်တော်တို့ Google search ကသွား powerbi.microsoft.com ဆိုတဲ့ site ကိုဝင်ပါမယ်အဲ့တော့ဒီ site ကိုရောက်လာတဲ့အခါမှာ menu မှာရှိနေတဲ့ product ရဲ့ drop down ကိုဖွင့်ပြီးတော့ Power BI desktop ကိုဝင်လာရမယ်နော်ဒီမှာလည်းပဲကျွန်တော်တို့က download site ကိုတိုက်ရိုက်ရောက်လာပါတယ်ဘယ်သွားမလဲဆိုတော့ C download all language option ကသွားပါမယ်အဲ့တော့ scroll နဲ့အောက်ကိုနည်းငယ်ဆွဲကြည့်မယ်ဆိုရင်ကျွန်တော်တို့ဘယ်ကိုသွားကြည့်မလဲဆိုတော့details အောက်ကိုဝင်ကြည့်လိုက်မယ်details အောက်ကိုဝင်ကြည့်တဲ့အခါမှာသူ့ရဲ့ version ကဘယ်လောက်ဖြစ်နေလဲဆိုတော့ 2.115 ဖြစ်နေပြီเนาะဒီလိုပြောချင်တာအဲ့တော့သူ့ရဲ့ publish date ကကြတော့ဒါ15ရက်3လ2023လို့ပြောထားတယ်ဒီ version လေးကိုကျွန်တော် update လုပ်မယ်ရှင်းပါတော့ကကျွန်တော်က2022 June เนาะအဲ့တော့2.0နဲ့စတယ်เนาะအခုက 2.115 ဖြစ်နေပြီဆိုတော့အဲ့တော့ဒီ version ကို download ချမယ်ဆိုရင်လည်း language ကတော့ကျွန်တော်တို့ English နဲ့ပဲသွားမယ် download ကိုတစ်ချက်ကလည်းပြီးတော့မှကျွန်တော်တို့ရဲ့ bit version ဒီမှာတော့ကျွန်တော်64ဖြစ်တဲ့အတွက်64ကိုရွေးပြီးတော့ next နဲ့သွားဒါဆိုရင် download ချပေါ့เนาะဒီမှာတော့ကျွန်တော်က download ချပြီးဖြစ်တဲ့အတွက်ဒီအပိုင်းကိုကျော်လိုက်မယ်အဲ့တော့အရေးကြီးတာကတော့ကျွန်တော်တို့ကဘယ်နေရာမှာဘယ် folder အောက်မှာ download ချသွားသလဲပေါ့เนาะအဲ့တော့ကျွန်တော်တို့ကတော့ဒီမှာ program အောက်မှာ download အောက်က program အောက်မှာကျွန်တော်တို့ရဲ့ဟလာ Power BI desktop download file ရှိနေတယ် double click ပြီးတော့เนาะတခါတည်း update လုပ်ရုံပါပဲအဲ့တော့ဒီဘိုင်းတွေကကျတော့ကျွန်တော်တို့ကပထမစပြီးတော့ install လုပ်ခဲ့စဉ်ကနဲ့အားလုံးအတူတူပဲ language လိုအပ်ကရွေးလို့ရတယ်ဒီမှာ English နဲ့ပဲသွားမယ်အဲ့တော့ on screen instruction တိုင်းပဲ next နဲ့သွား okay ဒါ next နဲ့ပဲဆက်ပြီးတော့သွားမယ်အဲ့တော့ဒီမှာကျတော့သူက accept လုပ်ဖို့လိုတာရှိတယ်เนาะ license term ဆိုတဲ့ဟလာ Microsoft software license term မှာကျတော့ accept ဆိုတဲ့ရှိရ check box မှာပဲအမှန်ကြီးချစ်ပြီးတော့ next နဲ့ပဲသွားအဲ့တော့ကျွန်တော်တို့က installation လုပ်မဲ့ path ကတော့ C အောက်မှာပဲထားမယ်ရွေးဖို့မရှိတော့ဘူး next နဲ့ပဲသွားစသဖြင့်ပြီးတော့မှကျွန်တော်တို့ကဟလာဒီမှာဆိုရင်သူကဟလာ desktop shortcut ဖန်တီးမလားမဖန်တီးဘူးလားပေါ့နော်အဲ့တော့ကျွန်တော် check box မှာမှညပေးလိုက်မယ် desktop shortcut တင်မယ်ပေါ့ပြီးတော့ install လို့ပြောပေါ့နော် okay ဒီမှာဆိုရင် finish ဖြစ်သွားပြီဆိုရင်ဒါ finish button ကိုတစ်ချက် click ပါမယ်နော်အဲ့တော့ဒီမှာ Power BI ကိုတစ်ချက်ဖွင့်ကြည့်မယ်ဆိုပါစို့အဲ့တော့ကျွန်တော်တို့ဒီမှာ Power BI ကိုပြင်ပြီးတော့ new version ကိုဖွင့်ကြည့်လိုက်တဲ့အခါမှာ color တွေကစလို့တိတ်မတူတော့တာကိုတွေ့ရတယ်เนาะရှေ့မှာတော့ကကျွန်တော်တို့က yellow color နဲ့တွေ့ခဲ့ရတယ်ဒီမှာဆိုရင် green color နဲ့လာတယ်စသဖြင့်ပေါ့လေအဲ့တော့ကဆိုပါတော့ဒီမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ system I'm sorry ဒီ version info ကိုကြည့်မယ်ဆိုရင်ဒါ file tab ကိုဝင်ပြီးတော့ဟလာ about ကိုတစ်ချက်ဝင်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမှာကျတော့ version ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ရှေ့မှာတွေ့ခဲ့ရတယ်เนาะအဲ့တော့ version နဲ့မတူတော့ပါဘူးเนาะ new version ဖြစ်သွားပါပြီ version ကလည်း 2.115 နဲ့လာတယ်လို့သူကဒါကျွန်တော်တို့ရဲ့ဟလာ release date တနည်းအားဖြင့်ဒါ product ရဲ့ release date ကကျတော့လေ2023 March နဲ့ဒါ update လုပ်ပြီးဖြစ်ပါတယ်เนาะအဲ့တော့ဒီနည်းတိုင်းပဲကျွန်တော်တို့ Power BI ကို download install နဲ့ version update ကိုဒီနည်းတိုင်းပဲအလွယ်တကူအလုပ်လုပ်လို့ရပါတယ်เนาะ